ဒါတို့သွေးတို့မြင်ကြောက်လို့ဆရာဝင်မလုပ်တာပါရှင်ဒီပါလေထပ်မမေးတော့ဘူးเนาะမကောင်းလားဆရာလားအဲ့ကြောင့်100တန်းအောင်ကြအောင်ဖြေလိုက်တာလေငါ6ပါတာပါကျွန်မဆရာဝင်လုပ်နေအောင်ဘယ်လဲအဲ့တော့ကျွန်မကြအောင်ဖြေချတယ်ထင်တဲ့အတိုင်းပဲထင်လို့မြင်တဲ့အတိုင်းပဲမြင်လို့အဲ့ဒါအရင်စိတ်ရေးချမ်းသာတယ်လို့အဲ့တော့အရင်ကြီးနေမပေးနေအရင်မတော့ပြတ်မယ်တော့ရှင်းရှင်းသုံးလုံးထည့်ပေးလိုက်ပါတော့ကျွန်မဒီချိန်တော့ကျွန်မလာကြိုက်လိုက်လို့ပြောလိုက်အဲ့ဒါပြရမယ်ဒါမစားပြရမှာပေါ့เนาะကျွန်မအဲ့လိုမလုပ်ထားတာလို့ဒါကျွန်မလုပ်ထားတဲ့ဗီဒီယိုလေးရိုက်ထားတာရှိရယ်ကွာအဲ့လိုပြမယ်လို့ပြောတာเนาะပြရမယ်ဆိုတော့အကုန်လုံးပြရတယ်ဆရာနဲ့ရလေခင်တာကြာပြီเนาะဆရာစေကံမဖွင့်ခင်နဲ့ရခင်တာเนาะတကယ်ဟိုမမရရเนาะဟိုစေကံမဖွင့်ခင်စေကံအပေါ်မှာလေကျွန်တော်တကားဖိတ်ပြီးထိုးချเออแต่ก็ล้อชาล่ะเนาะอบลีจม้ารู้ป่ะเออบาเลยตลอดล้อชาล่ะจะอ่ะ3นาทีแล้วจม้าตะอาตีเนี่ยออล่ะดิโทด่าซีๆๆซีโชจ้าว่าบาเลยอ่ะเออเราจะหล่าให้ละเจนเนี่ยเปียกาจาเนเน่တော့ဟိုဟာတော့အစစချင်းတာအစပြီးလောက်ဘူးอ่ะဆိုရခါကြာเนเน่တော့ကြောက်တာပေါ့เนาะအဲ့ခါကြာဒီလိုပဲချော့ပြီးတော့มาလို့မျိုးလောက်အောင်လုပ်ပေးတယ်အဲ့မှာ oral လေးကြီးကျယ်ဒါလည်းပဲနေရာလေးတွေကကိုယ်ကြောက်တာပေါ့เนาะဟိုအက်ကိုကြောက်တယ်ကွယ်အက်ကဒီနေရာထိုးနေတာเนาะဆရာเนาะတကယ်တော့မနာပါဘူးတကယ်မနာဟိုကြောက်တာပထမဆုံးဆိုတော့ကိုယ့်ကိုယ်ကိုစိတ်ကလေးကြောက်တာဘာကြောက်ရလဲထိုးရတဲ့အရာသာအရင်ကောင်းတော့ကျွန်မအရင်တော့လာလာထိုးပြည့်တယ်ကိုမထိုးတာ3နှစ်ကိုဗစ်လည်းဖြစ်သွားတာရဲ့အဲ့လိုမျိုးအလုပ်ကလေးပေါ်လာတဲ့3နှစ်လောက်ရှိပြီဆိုတာလေမလုပ်ပြတာပေါ့เนาะကြီးကောင်းနေတယ်ကြီးကောင်းနေတယ်ပြီးတော့အဓိကဆရာရှေကဒီထိုးရဲ့ဆေးတွေကလည်းအကုန်လုံးကရန်ကောင်းတာလည်းပါတယ် quality ကောင်းတဲ့ဟာပစ္စည်းတွေပဲတုံးတာဆိုတော့ပြီးတော့လင်းကကြတော့လဲဆရာ alcohol လည်းမတောက်တတ်ဘူးလေဆရာမှာကဟုတ် alcohol မတောက်တာတော့ဒီ hot pot သိမ့်စားတာပါဆိုနည်းနည်းလေးကြာရှည်ခံတယ်ရေမြများပဲတောက်တာဆိုတော့အခါကျတော့ပြီးတော့ဆရာစီရဲ့အာတုံးထားတဲ့ဆေးပစ္စည်းတွေအားလုံးကလည်းတကယ်ကိုရန်ကောင်းစားတွေပဲတုံးထားတာဆိုတော့ဒါကိုမျက်နှာတွေကိုထိုးရတဲ့အခါကျတော့ပုံပြီးတော့စိတ်ချယုံကြည်ရတာပေါ့နော်အပြင်မှာလိမ့်ရတာတော့တစ်ခါကျရင်အခက်မသိရင်အခုတွေတည်တယ်တကယ်တည်းထတတ်တာလေအဲ့တော့ကို့ဒီအသားနဲ့ထိုးရတဲ့ဟာဆိုတဲ့ခါကျတကယ်ဟိုတကယ်ပါရကူတကယ်ပညာရှင်ဒီလိုမျိုးဆရာတို့လူဆရာတွေနဲ့ပြတ်သားတင့်တယ်လို့လင်းရတော့အချမ်းပေးခြင်းတယ်လူတိုင်းကတော့အွယ်တင်နှုတ်ပြုပြီးစပါခြင်းတာလင်းမမဟုတ်ဘူးလူတိုင်းလှခြင်းတယ်လို့ထင်ပါတယ်တရားမရှိတာတော့မဟုတ်ပါတရားတော့ရှိပါတယ်ဒါပေမဲ့လှခြင်းတာကတ်နေတာပေါ့နော်အာလင်းရကြတော့အိုက်ွာပေါ့နော်ထိုးတဲ့ဒီဟိုဒီထိုးပြရသူတွေအများကြီးအမမပေါ့နော်အာထူးထူးခြားခြားကြတော့လင်းကတော်တော်လေးအဲ့လိုဆေးအနိုင်တင်နေဆိုလို့ရှင်လဲဆိုတော့သူများထက်ကိုပို့ပြီးတော့အဖက်တွေပြပြီးတော့လှတယ်ပေါ့နော်ချာရှိခံတယ်လို့အရင်ချာရှိခံတယ်ချာရှိခံတယ်ဟိုလင်းကိုရိုင်းကလည်းဒါသူထင်းထင်းသိမ့်သိမ့်နဲ့ဟိုပေါ့နော်ဒါထိုးပြီးသွားလို့ရှင်ဘယ်လိုနေရမယ်ဘယ်လိုထမ်းရမယ်ဒီမာတဲ့ဟာတွေဆိုတော့လုံးဝလင်းကစနစ်တကျအောင်တေချာလေးလိုက်တာလေးဖူသွားမှာဆိုတော့လေမဟုတ်ကဲ့ကျွန်မလောကစစ်တာလေအပေါ်ရဲ့အရေးသားလေးပါလေရှင်လေးကိုနေတက်ပြီလားပြောမှာမဟုတ်မဟုတ်လင်းရကြတော့လေခွဲတာစိတ်တာကိုမကြိုက်တာအဓိကကဆရာကဘာမှထားလဲဆိုတော့ပေါ့နော်ဒါဆရာတို့ဆိုတာပညာရှင်လေခွဲတာစိတ်တာတော့အမြန်လေးလှရပြန်ပြင်စရာမလိုဘူးဆိုပေမဲ့အဲကိုယ့်ရဲ့အရွယ်နဲ့လိုက်ပြီးတော့ပေါ့နော်ဒီလိုမျိုးဆေးထိုးတာတို့ပိုတော့ထိုးတာဖီလာထိုးတာလှနေတာထိန်းသားနိုင်သည်ပြီးထိန်းထားပေါ့နော်နောက်ဆုံးမရတဲ့ဟိုကနောက်ဆုံးကြည့်စံမှာထုတ်သုံးလို့ဆရာမှာထားလို့ပါအဲ့မှာကျော်ဆက်တာရကြတော့ဘယ်လိုမျိုးလဲဆရာဒီလိုမျိုးဖိုတိုတွေဆက်ဆံပြီးမျက်နှာလို့မျက်နှာပြန်ဖက်စစ်လိုက်ကြတော့တော့ဘယ်လိုမျိုးကြောင်းလဲဟိုပေါ့နော်အဲ့ဟိုတယောက်နဲ့တယောက်ကတော့မတူဘူးပေါ့အကြိုက်မတူဘူးပေါ့အကြိုက်မတူပြီးဒါလိုအပ်တဲ့ပုံစံမတူဘူးပေါ့ဟိုတချို့ကြတော့လည်းဒါခွဲစိတ်ဆရာမလိုပဲနဲ့ကွယ်ပေါ့ပေါ့ပါလေဒီစေးထိုးလိုက်တာနဲ့ရောလှသွားကြဥမာဒါတင်းလို့ပေါ့အဲ့တမီးကိုပေါ့နော်အဲ့စံတယ်နဲ့စံတမီးပေါ့နော်ဟုတ်အဲ့လိုပေါ့မဟုတ်တချို့ကြလည်းလုံးဝတကယ်ခွဲစိတ်ဖို့လိုအပ်တယ်ဟိုအရင်လုံးမှာပဲပြပြဖြစ်နေတာရှိရကွယ်တကောင်တော်တော်မတက်လာကွယ်ဒီနှာခေါင်းနဲ့ဒီနှာခမ်းနဲ့တပြားလည်းဖြစ်နေတာကြောင့်လည်းခွဲမှရမယ်လေဟိုဆရာတချို့အချောင်း200လောက်တူအောင်လို့နှာခေါင်းဖြစ်ပေါ့ကွာတဲ့အခန်းလေးကောင်းတယ်သူပြီးရရုပ်ခန့်လေးကောင်းတော့အရာအဲ့တော့ဟိုဒီလိုတယောက်တယောက်ကတော့အဲ့လိုမျိုးကွာသွားတာပေါ့နော်အဲ့တော့ဒါပေမဲ့တစ်ခုရှိရကြလဲဒီဆေးထိုးရတဲ့အားသာချက်ကတော့ဘာဖြစ်လဲဆေးထိုးရတယ်ပြီးရင်ဘာမှအရင်လေးနားစရာမလိုဘူးဒါဆေးထိုးပြီးသွားရင်ဒါကိုယ့်ရဲ့ဒါနောက်နေ့ဆိုရင်ကိုယ့်ရဲ့ဒါလုပ်ငန်းဆောင်တာပုံမှန်အောင်ဒါသွားလို့ရတယ်လှုပ်သွားလာလှုပ်ရှားလို့ရတယ်လीတရက်ပဲထိုးပြီးအပ်ပြီးအိတ်ချလိုက်တယ်ဆရာပြောရတာဆိုတော့ဒီစေးထိုးရတဲ့3နာရီမအိပ်ရဘူးပေါ့နော်အဲဆိုထိုင်ပြီးတော့ဘာလုပ်လဲလဲဆိုရင်ပရိထိုင်စိတ်နေလိုက်တယ်အဲဆိုလည်းအိတ်ချလိုက်တယ်အဲနောက်နေ့မနေ့မှာနည်းနည်းလေးတော့အလစ်တက်လေးတော့ရောင်းမိမယ်နောက်နေ့ညနေမှာကွာအရန်လှော်ကနေပြီ
ပုံမှန်တိုင်းလည်းအာဟိုစေးထုတ်ပြီးဆိုကြည်လိုက်လို့ဟိုဘယ်လိုမှမလင်းရှုံပြီးတော့ခေါ်လာပြီးဆိုလင်းအစင်ပြေလားဆိုပြေတယ်လင်းကတော့အရန်လောက်တောင်ထက်လို့ဟုတ်တယ်ဟိုမှာကြတော့ကွယ်ဟိုတလားလောက်ကတည်းကညိုမဲဆွဲပြီးတငယ်ခွတ်ထားသလိုညိုမဲနေဦးမှာလေးနှကောင်းပြင်လိုက်ပြီးဆိုသိရမလားကိုရီနှကောင်းသူများနှကောင်းလို့မဟုတ်ဘူးလေသိရမလားဟိုချစ်ရအောင်မလှန်ရအောင်မမေးစေးပြောင်းမယ်ဆိုအဲ့ဒါကြီးတော့တလားခွဲလောက်ကတည်းကမလားညိုမဲပြီးတော့လေတငယ်ငါးယောက်လောက်ခွတ်ထားသလိုဖြစ်နေဦးမှာသိရမလားအဲ့တော့အချေရူမင်းကုတ်တီးရအောင်နဲ့ဂွမ်းမယ်လေဒါကြတော့တညာအိပ်ပဲဆိုမသိတာဘူးလေအပူလုတ်ပြီးပြောရလဲမဟုတ်ဘူးခြုံပြီးပြောရမလို့လင်းကိုရိုင်းဒီလုံနေရတဲ့လူဖြစ်တဲ့အတွက်ကြောင့်လည်းပေါ့နော်ဒါတကယ်ကိုဆို3နှစ်လောက်ရှိပြီဆိုတော့ဒါလေးလောက်ဆိုမစိုးဘူးလေတိတ်ပုံပြမဖြစ်မဖြစ်သွားဖလားနေရပေါ့နော်အခုဒါအခုဒီရဲ့မျက်နှာဆိုလို့ရှိရင်ဒါ3နှစ်ကျော်လာ3နှစ်လောက်ရှိပြီကိုဗစ်မဖြစ်ခင်မှာတခါလောက်ထားတယ်လေရုပ်ရှင်ရိုက်မယ်ဆိုလို့ပြအဲကိုဗစ်တွေဖြစ်သွားပြီနောက်ပိုင်းတောက်လျှောက်ကမလုတ်ဖြစ်ဘူးလေအဲ့လိုမျိုးဆိုတဲ့အခါကျတော့ဟုတ်လေအဲ့လိုပေါ့ရင်သားတွေဆက်စီတာတမီးတို့ဆိုတော့လေဟိုအဲ့ဒါရယ်လေပြောင်းစရာမလိုဘူးသူ့ဘက်သူလေးအဲ့လိုအော်တိုထွက်တာဆိုတော့လေတရားထိုင်တာလည်းပါပါလက်ကားနောက်တာပါတရားထိုင်တာတော့ကိုယ်တရားထိုင်တော့စိတ်ငြိမ်သွားတဲ့အခါလေပြီးတော့ဒီပါချုပ်ဆရာတော်ဘုရားကြီးရဲ့တရားတွေပါနေတဲ့ဆိုတဲ့အခါကျတော့ဒါတွေကလှုပ်ဖို့အတွက်ကဟိုပတ်စံရှင်လှုပ်လို့ရတယ်လေအချိန်မြေဒါပေမဲ့ဒါတွေကတကယ်တမ်းကျတော့တကယ်ကြာလာတဲ့အခါကျတော့အလကားပါပဲဆိုမလုပ်ဖြစ်တော့တာတိုင်းလေးနေရာလည်းစိတ်ချမ်းသာတယ်ပေါ့နော်အဲ့ဒီကိုကဟိုအဲ့နှစ်ခုလုံးတော့ပြောင်းလဲမလို့ဒါကတော့ဟိုသူတို့ဟိုကို့ဟိုဟာပေါ့နော်ဟိုစိုက်ဟိုဟာတော့ဟိုဒါ top secret ပေါ့ထားထားတာပေါ့ကိုယ်ရှင်းလဲနော်အရင်အောက်ဖဲလှန်နေတော့မလေသူတို့သိချင်ကြတာပါတူများသိချင်တော့ကျမလာကြိုက်လိုက်လို့ပြောလိုက်အဲ့ဒါပြရမယ်လို့ပြမယ်ဆိုအဲ့ဒါပြောတာမဟုတ်ဘူးပေါ့နော်ကျမအဲ့လိုမလုပ်ထားတာလို့တော့ကျမလုပ်ထားတဲ့ဗီဒီယိုလေးရိုက်ထားရှိရကွာအဲ့ဒါလေးကိုပြရမယ်လို့ပြောတာနော်ပြရမယ်ဆိုတော့ကိုလုံးချုပ်ပြတင်းဟုတ်ဆက်လက်ပြောပြပေါ့ခုနောက်ပိုင်းအရင်ခက်စားလာတယ်အဲ့ဒါလေးဒီလိုမျိုးချက်ချင်းလုပ်လို့ရတဲ့အလားအပါတွေဒီလိုမျိုးပဲစိတ်ပြည့်နေတဲ့ခါလည်းခက်စားလာတော့ချုပ်လို့ဒီဘက်ရှင်ရှင်သားတွေထည့်ကြတယ်ဒီဆက်ရှင်ချင်းတာတွေပေါ့သူဆို3လုံးလောက်ထည့်ရမယ်နော်ဆင်ပြေပြေဝေးရလောက်ချိုက်ခင်ဗျားဆို3လုံးလောက်ထည့်ရပါတော့ဒီလားအလဲတစ်လုံးထည့်ချလေ3လုံးစားပါအောင်အပလီအေးရှားမှာကိုတယောက်ပဲရှိမယ်အေးရဲ့အဲ့အများတော့ဟိုဘယ်လိုမဲကိုရဲ့ confidence ပေါ့နော်ကိုကိုရဲ့ဒါယုံကြည်ချက်ပဲဥပမာဆိုတာလင်းဆိုလို့ရှိရင်လည်းဒီဘိုင်းနေတာမလုပ်ဖြစ်ဘူးဒါကိုကိုဒါသဘာဝအတိုင်းလင်းဆိုရင်ဒါသဘာဝအတိုင်းနေရတော့ကြိုက်တယ်ဒီလိုမျိုးဒါလင်းက confidence ရှိတယ်ဟုတ်တယ်အဲ့လိုမျိုးပေါ့တချို့ကြတာလည်းမဟုတ်ဘူးဒီဒီဟာတွေကိုအဲ့လိုမျိုးဒီပေါ့မပရက်စ်ထဲမဲ့ဟောစားတစ်ဖြစ်ပေါ့နော်ဒါမျိုးလုပ်မဲ့ဒီလိုထည့်ပြီးတော့မှပဲသူတို့ပို့ပြီးတော့မှသူတို့ confidence ရှိတယ်သူတို့စိတ်ချမ်းသာရတယ်ကွာအဓိကကလေဒီဟာပဲဘာပဲလုပ်ထည့်တည်ပဲဖြစ်လုပ်တည်ပဲဖြစ်မလုပ်တည်ပဲဖြစ်ပေါ့နော်ဒါကိုစိတ်ချမ်းသာဖို့အရေးကြီးရဲ့ကွာအဲ့လိုမျိုးအဲ့ဘိုင်းကိုပြောချင်တာပေါ့နော်အဲ့လိုကိုကြိုက်တာကိုလှုပ်ပေါ့ဟုတ်တယ်ဒါပဲလေခေါင်းစဉ်ကိုတက်ပြလဲပေါ့နော်ကိုကြိုက်တာကိုလှုပ်ကိုကမကြိုက်တော့မလှုပ်ဘူးလေဆက်နေဆိုတော့မြများလို့ရန်လှပတယ်ကွာတို့ရဲ့အဲ့လိုမျိုးပိုင်းစိတ်ကိုစားရတာဆိုထင်ကြတယ်ဟောရောင်းနေခုနေတယ်ပေါ့လေလှပတယ်တော့မဟုတ်ဘူးအဓိကလူတိုင်းလူတိုင်းမှာအတွင်းစိတ်တန်လှနေဖို့အရေးကြီးတာအတွင်းစိတ်တန်လှနေအပြင်ကာဗာကလည်းကြီးလိုက်တဲ့လူတွေကကို့ကိုကြီးလိုက်ပြီဆိုရင်အကြည့်တက်ကလေးရှိပြီးတော့ချစ်စရာကောင်းတယ်လို့ထင်ပါတယ်ဟိုလိုမျိုးကြီးလှပြီးတော့မနက်ကဖုံးဖုံးကြီးတရားနာခဲ့တယ်လို့ပေါ့နော်ဟိုအပြင်ကတော့ဟိုရွှေနဲ့ပတ်ထားတာပေါ့အထဲထဲမှာရွှင်ခဲဖြစ်နေဘယ်လိုလားလို့အဲ့တော့အဓိကအတွင်းစိတ်ကလေးကိုလှအောင်ထားအဓိကဟိုမနာလိုစိတ်ကလေးကိုကင်းအောင်ထားမယ်ဆိုရင်တော့ဘယ်လိုပဲဖြစ်မျက်နှာလေးကအချိန်ပြည့်ဟိုမလှဘူးကြည့်မကောင်းဘူးဆိုရင်တော့မျက်နှာကြည်ကြည်လေးနဲ့အားလုံးကချစ်နေကြမယ်လို့ထင်ပါတယ်ဟုတ်ကဲ့အဲ့ဒါကြီးကတော့အန်ရဲ့ရှိဘလိုလိုရရှိတယ်ပေါ့အဲ့ဒီအကြီးစားပြည့်ပြည့်ခွဲစိတ်ပေါ့ဒါလေးဟုတ်ဘလိုပဲပြည့်ပြည့်ပေါ့နော်ဒါဟိုခွဲစိတ်မှုတေးရမှာပြည့်ပြည့်ကြီးရမှာပြည့်ပြည့်ဒါသူ့ရဲ့ဟို risk တော့တွားသူတော့ရှိတာပေါ့နော်အာဒါပေမဲ့လည်းဒါအဲ့ခါအဲ့ဒါကြောင့်မို့လို့လဲပေါ့နော်ဟိုကိုကတကယ်လို့ဒီစေုံစေကန်ရွေးချယ်ဆိုတဲ့အခါမှာဒါတကယ် quality ကောင်းတဲ့ပေါ့ကျွမ်းကျင်တဲ့ဆရာဝန်ပေါ့ဒါမျိုးတွေဒါကြောင့်မို့လဲဒါရွေးချယ်တင်နေတာပေါ့နော်ဘာဖြစ်ဒါ risk ကတော့တွားသူတော့ရှိရဲ့ဒါနေရနဲ့များရပဲကွာတာပေါ့နော်အရင်ကတည်းကအရင်ကြောက်တာလားအဲ့ဒီခွစိတ်ပြင်ရဟုတ်ကဲ့အဲ့လိုဓာတ်တို့သွေးတို့မြင်ကြောက်လို့ဆရာဝန်မလောက်တာပါရှင်ပြီးွားပါလေအထမမေးတော့နော်မကောင်းလားဆရာလားအဲ့ကြောင့်၁၀တန်းအောင်ကြအောင်ဖြေလိုက်တာလေငါ၆ပါတာပါကျွန်မဆရာဝန်လောက်နေအောင်မလို့အဲ့တော့ကျွန်မကြအောင်ဖြေချတယ်ဟာလောက်နေအရင်ဆရာဝန်စေးချောင်းတက်ခိုင်းကျွန်မသွေးတွေများမြင်ကြောက်တယ်ဓာတ်မြင်ကြောက်တယ်ချက်တော့တော့မလီဘူးအိမ်မှာသူများလီပြီးသားပဲချောင်းပြီးချက်တာကြောက်တယ်ကကြောက်တယ်လို့ထင်တာပဲတကယ်တမ်းကျတော့လည်းမင်းမချရည်အတိတဲ့အတိုင်းလေမလေးကင်းမကြောက်တော့မွေးမကြောက်တည်းအကုန်လုံးမှဆိုတော့ကြောက်တယ်ပဲပြောရတာပေါ့ရှင်ဟုတ်လင်းဆိုတော့ပြင်ရကြတော့အဲ့လိုထင်ကြတာပေါ့သူဟိုတိတ်ထင်တဲ့အတိုင်းပဲထင်လို့မြင်တဲ့အတိုင်းပဲမြင်လို့အဲ့ဒါအရင်စိတ်ရေးချမ်းသာတယ်လို့အဲ့တော့အရင်ကြီးနေမပြီးနေအရင်မတော့ပြက်မယ်နော်ရှင်ရှင်သုံးလုံးထည့်ပေးလိုက်ပါတော့ကျွန်မဟုတ်တော့လို့ပေါ့လူလေးရောကြံ့ကြံ့ပေးချင်တယ်
လုံးဝမပြုတ်လေခေါင်းစဉ်ပြောပြီးသားကြီးလေကိုချိန်တာကိုလုံးလို့ကိုချိန်တာကိုလုံးဟောအလားအပါဆိုတော့လေဒီ main ကလေးတိုင်းပဲဖြစ်ဖြစ်မျိုးသားတိုင်းပဲဖြစ်ဖြစ်အခုကနောက်ပိုင်းအရန်လောက်လာကြပြီနော်လင်းတို့ဒီကိုရီးယားမှာ makeup ចောင်းသွားတက်တယ်ဆိုလေတစ်မျိုးလုံးလားအဲ့တူလုံးလာတဲ့မြေမှာចောင်းစင်းလို့ထမင်းစားနာချင်ဆိုအားလုံးမျက်နှာမှာပတ်တီးတယ်ဟုတ်တယ်ဟဲ့ဘယ်လိုသားအေးစစ်စစ်မနော်အဲ့မြေမှာတက်ပတ်တီးနေအုတ်ထုတ်ကြီးစားအောင်လို့အဲ့လိုမျိုးသွားနေကြလူနဲ့လှကျင်တယ်လေအာအမေပွေးတဲ့အတိုင်းလှဟိုလှရတော့တကယ်တမ်းရှားတယ်အခုမြင်လာဒီမှာနှာခေါင်းလေးပြားနေရလားမျက်ရည်လေးမညီနေရလားထားပါနှာခေါင်းလေးကအဲ့လိုအပေါ်လေးသေးပြီးအောက်ကြီးတွဲနေရလားအဲ့ဒါလေးကျတော့ဒါမီးစီကခြွန်နေတာလားအမျိုးကြီးကဒါလေးကျတော့အားလုံးကလူ့အလိုနှက်မလိုက်နိုင်တဲ့အခါကျတော့ဒါကိုယ့်ရဲ့စိတ်အားတန်ရအောင်ပြုပြင်ကြရတာဆိုတဲ့အခါကျတော့ဒါကိုလှဖို့အတွက်ကို confidence ရှိဖို့အတွက်ကိုစိတ်ချမ်းသာကိုမျက်နှာလေးကိုမှန်နေကြည့်ဖို့အတွက်အဓိကတော့ဒါတွေအတွက်ကိုလှုပ်ကြတာဆိုတဲ့အခါကျတော့အဲ့လိုလှုပ်တဲ့အခါမှာလေတကယ်ကျွမ်းကျင်တဲ့ပါရာဂူဆရာဝန်ကြီးတွေနိုင်ငံတကာမှာအတွေ့အကြုံရှိတဲ့ဆရာတို့ပေါ့နော်ဆရာတို့လူဆရာတွေနဲ့တခြားတိုင်းမင်းပြီးလှုပ်တာဟာပို့ပြီးတော့အဲလို့ပြောမလဲအကောင်းဆုံးဖြစ်လိမ့်မယ်လို့ထင်တယ်ပေါ့နော်အဈေးတက်တာတယ်ဒီမားဈေးဈေးပို့တက်တာတယ်အဲ့ဆေးကကိုမြင်ရမှာမဟုတ်ဘူးလေအဲ့တော့ထိုးလိုက်တဲ့အခါမှာဒီစေးရဲ့ effect ကတကြ expire ဖြစ်နေတာတို့တခုခု something တခုခုဖြစ်နေတာဆိုလင်းဆိုအရန်ကြောက်တာအဲ့ကြောင့်ဘာမှမတောင်းတောင်းကိုကိုမျက်နှာရယ်လှုပ်ဖို့အတွက်အရန်စဉ်းစားရတယ်။ကိုယုံကြည်ရတဲ့သူရှိမှာပဲလှုပ်ပါလို့အချံပေးခြင်းပါတယ်။ဆရာမမဟုတ်ဘူးနော်ဒီပြင် direct ဒေါက်တာတွေလည်းရှိမယ်ဒါလိုမျိုးဒီလိုမျိုးဆရာဝန်တွေရှိမှာတေချာကိုရဲ့ယုံကြည်အားသာအားကိုးရမဲ့စိတ်ထဲမှာဖြစ်တဲ့လူရှိမှာပဲလို့ဈေးသက်တာတိုင်းတိတ်မလှုပ်ပါနဲ့လို့ဈေးသက်တာတိုင်းမကောင်းလေဒါကြတော့နော်ဆရာနော်သူဆိုသူတန်းနဲ့သူပညာနဲ့သူတပါနဲ့ရှိကြရဆိုတဲ့အခါကျတော့ဒါကတော့အကြံဉာဏ်ပေးတာပါဆရာလို့တမဟုတ်ပါဘူးနော်အခုဒီလက်ရှိရုံလေးပေါ့ဘလိုလေးမြင်ပြီးတော့ဒေါက်တာနေလေမျိုးသားကတော့ပြောပါတယ်ချစ်ဆရာလေးတော့ပြောပါတယ်အထက်ပြီးတော့လေခ ్యు ဖြစ်သွားအောင်မို့လေချစ်ခ ్యు ဆိုပြီးတော့ဆရာလေးပေါ့မြင်လေးပေါ့ဘယ်နဲ့အဲ့ငါးကရှိနေပြီဟုတ်ခုမလောက်ခင်တော့မျက်နှာနဲ့တို့ပြီးတဲ့မျက်နှာပေါ့မြင်လေးတရားလေးပြောပြီးလာပါရပေါ့ဟုတ်ပါရဲ့ဆရာ။ဟုတ်ရဲ့။မဟုတ်ပါဘောနော်အာလူတိုင်းလူတိုင်းကအလားကိုစီရရှိတယ်။ဟိုဒီလိုပဲပြင်သင်ဖြစ်စီမပြင်သင်ဖြစ်စီပေါ့နော်။ဒါလင်းဘာမှမလုပ်ခင်တော့ဆိုလို့ရှင်လေဒါတော့သူဟိုချစ်ဖို့ကောင်းတယ်။လင်းကပေါ့နော်။ဘာဖြစ်တာအဓိကဒီပြင်ထားတာပဲပြင်မပြင်ထားပဲပြပြပေါ့နော်။ဒါအထက်ကစိတ်ကိုကကြည်နေတယ်ဖြူနေတဲ့ခါကျတော့ဒါမျက်နှာမှာပေါ်နေတာပေါ့နော်။အဲ့တော့မလုပ်ခင်တော့လည်းချစ်ဖို့ကောင်းတယ်။ဒါလှုပ်ပြီးတော့လည်းဒါပို့ပြီးတော့မှဒါပို့လှသွားတာ။ဟိုအားချစ်ဖို့ကောင်းတယ်ဒါလှပါလေမတူးနော်။အခွဲပြော။ဒါနောက်ဆုံးနေပြီညာဆုံးချစ်ပြီးတော့အားပေးနေပြည့်တက်ဒီကိုသူတို့ကတင်ရတယ်ဘယ်လိုကိုပြပြတယ်ဆရာလည်းပြောလိုက်ပါဆရာဆရာဆိုတော့လင်းဆရာဆရာလင်းပြောလိုက်ပါဟလာလင်းရောချစ်ပေးကြတယ်သူပြီးတော့အလှပကိုမျက်နှိုးတဲ့အာမျိုးသားတွေရောမျိုးသမီးတွေရောအလှပကိုချစ်မျက်နှိုးပြီးခံစားတတ်တဲ့သူတိုင်းပေါ့နော်ပြီးတော့ဒီမြန်မာနိုင်ငံမှာနေထိုင်ကြတဲ့သူတွေရောဒီကမ္ဘာလုံးမှာရှိကြတဲ့သူတွေအားလုံးလည်းစိတ်ချမ်းသာပါစေကိုကျမ်းမာပါစေလူချမ်းသာပါစေလို့ဆက်ဆက်ရရအဆင်ပြေကြပါစေအငြင်းတိုင်းဟိုစိတ်တော်ကပူပင်မှုတွေမရှိဘဲနဲ့အေးချမ်းချမ်းနေနိုင်ပါစေလို့ဆုတောင်းပေးပါတယ်ကိုရုတ်တရက်ခေါင်းထဲမှာပေါ်လာတော့ဟိုလှကျင်တဲ့သူတွေပေါ့နော်ဟုတ်တယ်လှကျင်ကြတဲ့သူတွေဆိုလို့ရှိရင်အခုစေကမ်းမှာလို့ promotion ကတော့ promotion တွေကောင်းရှိရယ် customer တွေလည်းရှိရယ်တောင်းဖို့ customer ရှိရယ်ဒါပြန်ပြီး customer တို့ကျေးဇူးတုံပြန်တာလေအဲ့ဒါကြောင့်မလို့ဟာပေါ့နော်ဒါ customer အတွက်ဒါအများကြီးလှုပ်ထားပြီးရယ်ဆိုတာပြောချင်ပါတယ်